ပါဘုရားကျွန်တော်မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါခင်ဗျာပထမဆုံးအနေနဲ့ရင်းရောင်ခွင့်မှာပါဝင်ထားတဲ့ဘန်ဒီဟုတ်ရင်းရောင်ခွင့်မှာအဲရင်းရောင်နဲ့ကျွန်တော်တို့ကဟိုခင်လာတော့ကြာပြီဒါပေမဲ့အလုပ်လဲတေချာတော့တွဲမလုပ်ပြဘူးဗောနော်အဲတွေ့တိုင်းလဲအာကိုလိုမင်းချမယ်ပါအေးဖဲ့မယ်လीပါညာတလောက်ပဲတကယ်မလုပ်ပြဘူးဗောနော်အလုပ်အခုဒီကောင်ဒီခွေကြတော့မှာဘယ်လိုမင်းကျွန်တော်တ
ဟုတ်ကဲ့လုံးမယ်တိုင်းဒီကောင်နောက်ကြပြန်ပြောရပေါ့နော်ခုနကကျွန်တော်မှအဲ့လိုဟာမရှိရောပေါ့နော်ရှိတော့တိုင်းမဲ့ကျွန်တော်ဟိုဒီချစ်ချင်းလေးတပုတ်ရှိရတိုင်းမဲ့ညှိနေပေါ့နော်ကောင်းနေပါကောင်းကောင်းညှိလို့ရတဲ့တချင်းရှိရပါညာဆိုအဲ့ဒါဆိုတိုင်းပို့လိုက်ဒီကောင်ပို့ကြည့်လိုက်တော့အဲတချင်းရဲ့ idea လေးလည်းကောင်းတယ် big လည်းကောင်းတယ်ဆိုတော့ကြတော့အဲ့နဲ့ဒီ big ကကြတော့ဟိုဖတီတီးရဂျီဂျီဂျီတီးရကျွန်တော်ကြတော့နောက်ထပ်ကြည့်ရတော့အာမိုက်တယ်အဲ့တော့ကျွန်တော်ငပြို့ပြန်ပြီး sharing လုပ်လိုက် sharing လုပ်လိုက်တော့ကြတော့အဲ့နဲ့ okay တယ်ပေါ့နော်နှစ်ယောက်ကျွန်တော်နှစ်ယောက်လည်းတိုင်မယ်အဲ့နဲ့ရင်းရောင်ရောက်ချမယ်ဆိုပြီးတော့အဲ့ဒါလေးကိုကျွန်တော်ရေးပြတယ်ရေးပြီးတော့တချင်းနဲ့မဲကတော့34ဆိုတော့ဒီကဟိုဘက်နဲ့ဒီဘက်လှည့်နေတာဗျလှည့်နေဆိုတော့သူ့ရဲ့ scene ကပ်ဘူးပေါ့နော်အဲ့လိုမျိုးထားလေးပဲမိုက်ပါတယ်တချင်းကအဲ့တော့ဒါရင်းရောင်ပြန်လာတာ snare လို့လည်းပါတယ်ဆိုတော့ဒါ present တဲ့အဆက်ဝင်သွားကြတာပေါ့ဟုတ်လို့ဒီပုံစံလောက်တာပြီးတော့တနည်းလောက်တဲ့အချိန်မှာတော့ကျွန်တော်တို့ဒီကခဏတော့ပြောတယ်ဒါပေမဲ့ညနေရနည်းနည်းလေးအဲ့လိုမရှိပါဘူးမရှိဘူးသူသူရေးတာတော်တော်လေးပြည့်စုံတယ်ကောင်းတယ်ကောင်းတယ်ဟိုကျွန်တော်တို့က rap ပဲရေးတာသူဒီသူဒီတစ်ပုတ်လုံး arrangement ကသူပဲလုပ်တာသူပဲလုပ်တာဟိုကျွန်တော်တို့မပါဝင်ကျွန်တော်တို့ rap ပဲရေးပြီးတာ rap ရေးပြီးတယ် rap ရေးပြီးတယ်ဆိုပေမဲ့လည်းဟိုတေးကြကြသူ့ဟောဟိုအချိန်တရာလောက်နားထောင်ပြီးမှရေးတာပေါ့နော်တေးကြကြရေးတာဟိုကျွန်တော်ဒီတချင်းကတော့နည်းနည်းထူးကြတယ်တယောက်တနေရာစီတွင်းတာဒါပေမဲ့ဟိုမူကတော့အားလုံးအပြည့်ပဲဟိုကောင်းတယ်ဗောနော်ဟုတ်ဟိုသူကိုယ်တိုင်သူ့ဟာသူဒီကောင် creation သူ့ဟာသူလုပ်ထားတဲ့ဟာဗောနော်ဘာဖြစ်ဆိုတော့ဒီဟို music producer နဲ့သူ ਨੇ တေချာတိုင်ပြီးလုပ်လဲဆိုတော့ကျွန်တော်တို့က rap ပဲရေးပေးလိုက်ရုံပဲဈားထဲမှာဒီသူဆိုတဲ့အပိုင်းဒီကောင်ရဲ့ဒီ melody line တွေပါပြီးသူ့ဟာသူတို့ဟာသူ edit တွေလုပ်လဲဟိုလုပ်လဲကျွန်တော်တို့ကကြတော့ကျွန်တော်လူချင်းတဲ့ဟာကိုပဲကျွန်တော်ပြောတာဆိုတော့အားလုံး okay ပါတယ်တချင်ရတယ်မိုက်တယ်အခုဒီကာလမှာထွက်လာတဲ့ပုံစံနဲ့ပတ်သက်ပြီးတော့ပြည်သက်တွေကိုအပြေပေါ်ပြီးတော့ဟို၃လပိုင်းအစီအစဉ်တွေနဲ့ခုမှထွက်တဲ့ဒီကာလကလည်းတော့တော့တော့သိပ်ပြေမထွက်ကြဘူး။အဲ့တော့သူ့ပေါ်မှာအနေနဲ့အပြေအေးပေါ်ဟိုဟာသူလည်းကြာနေပြီဒီကောင်လည်းထွက်ချင်မှာပေါ့။ဒါပေမဲ့ဟိုခုနကပြော၄နှစ်ကျော်ဆိုတော့ကျွန်တော်တို့စနေနီးပါပဲစနေဒုတိယခွေရနဲ့တတိယခွေဆို၅နှစ်ကြာတယ်။၅နှစ်ကြာတယ်ဆိုအဲ့လိုအဲ့လိုမျိုးကိုမထွက်မထွက်ရင်လည်းမထွက်ဘူးထွက်ချင်ပြီဆိုရင်လည်းထွက်ချင်တော့တာဗျအဲ့လိုချင်းရတယ်ဘာမှမသိဘူးဆိုတော့သူလည်းကြာနေပြီလေကြာနေပြီဆိုသူထွက်ချင်ပါတော့အလုံးလည်းပြည့်စုံသွားရင်ဆိုရင်ထွက်ချင်နေပြီအဲ့လိုမျိုးဆိုတော့ဒီကြားထဲမှာဒီလိုအချိန်ကာလမှာဆိုတော့နည်းနည်းတော့ကတိတာပေါ့လေလောက်ရတဲ့ပုံစံအပြည့်မှာအခုရ promotion ပွဲလုံးလို့မရအဲ့မှာရောင်းရဘယ်လိုရောင်းအောင်မှမသိစဉ်းစားရမှာအုံနောက်တော့၆တယ်ဒါပေမဲ့ကိုပရိသတ်နဲ့ကိုပဲဆိုတော့အရင်တော့မစိတ်ပြီမဲ့ကျဲတော့ကျဲရင်ကျဲလိမ့်မယ်ဒါပေမဲ့ကောင်းနေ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 ဆိုရင်တော့သူကအဆင်ပြေသွားမှာပါဟုတ်ကိုနေလေးကအဲ့ဘာပေါ့ friend zone နေနေပဲဖြစ်ဖြစ်တယောက်ချင်းနေပဲဖြစ်စနေနေနေပဲဖြစ်ဒီကာလမှာတိုင်းပြတဲ့စနေနေပါတယ်ဟုတ်အချင်းနေရတော့လုတ်ဖြစ်ပါတယ်အချင်းနေရတော့လုတ်ဖြစ်တယ်ဒါပေမဲ့အခွေရတော့အခွေတခွေလုံးကြီးအနေနဲ့ရတော့ထွက်ဖို့ကတော့အဲနည်းနည်းလေးစောင့်အောင်မယ်နည်းနည်းလေးစောင့်အောင်မယ်ဆိုတော့ဟိုရည်ရွယ်ထားတာတွေကတော့ရှိတယ်ဒါပေမဲ့အဲ့တော့ကျတော့ဒီကြားထဲမှာတော့နည်းနည်းလေးကိုဗစ်ကာလမှာလည်းဘာညာရင်မို့၅လောက်လောက်ကြာသွားတော့အိမ်ထဲမှာကြီးပဲအောင်းနေလဲရတယ်ဆိုတော့ဟိုအတက်ကလေးတစ်ပုတ်လောက်တော့ကျွန်တော်ဟိုကျွန်တော်ဆိုလို့ပေါ့နော်အတက်ကလေးတစ်ပုတ်လောက်တော့ကျွန်တော်ရဲ့ဒီနေဝင် Facebook page မှာပေါ့နော်ကျွန်တော်တင်မှုရှိတယ်ဟုတ်ကျွန်တော်ဟိုနဲ့ကျွန်တော် juice နဲ့ပေါင်းပြီးတော့ပေါ့နော်ဟုတ် show တွေလည်းပြန်ဆိုခြင်းနေမှာပါဟုတ်ကဲ့ feature လိုက်ဆိုတော့ဟုတ်ဒီအာတီကာဟိုလည်းဒါပေမဲ့ဆိုခြင်းနဲ့ဆိုပေမဲ့လည်းဆွတ်ဆိုလို့တော့မရဘူးပဲလေဟိုကျွန်တော်တို့တေးကြပြီးအားလုံးလည်းဟို safe ဖြစ်ပြီးအားလုံးတကယ်ကိုစိုးလို့ရပြီဆိုတော့အချိန်ကျမှပဲစိုးခြင်းပါတယ်ဒါကြီးတော့စိုးခြင်းတော့တသက်နဲ့တော့လုတ်ပြီးမစိုးခြင်းဘူးဒါပေမဲ့ကျွန်တော်တို့ကကြတော့အချင်းစိုးပြီးတော့နေရတဲ့လူတွေဆိုတော့အလုတ်လက်မဲ့ဖြစ်နေတာပေါ့လေဟုတ်ဟုတ်အခုဆက်ပါတော့ဒီကိုဗစ်ကာလမှာအိမ်ထဲကြာသွားတဲ့အမေကဘယ်လိုပြောင်းလဲမသိဘူးတော့အဲကျွန်တော်ဘာပြောင်းလဲလဲဆိုတော့ကျွန်တော်ဟိုအိမ်မှုကိစ္စလုတ်တက်သွားပါတော့ကျွန်တော်ဟိုသမီးနေရင်းနေကျွန်တော်သမီးတော့ပေါင်းဝင်နေကြတယ်သိမကပ်ပါဘူးဟိုအဓိကတော့ဟင်းနေပါတော့ကျွန်တော်ဟင်းနေချက်ပြတယ်အဲကျွန်တော်တို့ကလှုပ်ရှားပြတယ်ပေါ့နော်လှုပ်ရှားပြတယ်ဆိုတော့ကျွန်တော်ပဲချက်ပြတာများတယ်အဲအဲ့တော့ကျွန်တော်ချက်တယ်အဲအဓိကတော့အဲ့ဒါပဲပေါ့နော်ပြီးတော့အိမ်ထဲမှာနေတယ်စာအုပ်ဖတ်ပြတယ်အ
ပြီးတော့ကျွန်တော်တရှင်းနေရေးပြတယ်ဟုတ်ဘယ်လိုမျိုးပေါ့အဲ့ဒါလေးတော့လုပ်ဖြစ်ပါတယ်ဟုတ်အကျိုးမကျောင်းရဲ့မွေးနေ့ကျတော့ဒါခါတိုင်းဆိုရင်ချစ်သူပေါ့လေဒါအခုကျတော့ကိုယ်ဟုတ်ရုပ်မီးချစ်သွားတာဟုတ်ကဲ့ဘာလို့ဖြစ်သွားခွာချောင်းရတယ်ကိုမျိုးဝင်းရောဘယ်လိုမျိုးတွေ surprise လုပ်ဖြစ်တယ်surprise ဆိုမလုပ်ဖြစ်ပါဘူးကျွန်တော်မွေးနေ့လက်ဆောင်ပေးတယ်ပုံမှန်ပဲပြီးတော့သူလူကျင်တဲ့ဟာလေးတွေရှိတယ်အဲလူကျင်တဲ့ဟာလေးတွေရှိတယ်ဆိုတော့အဲ့ဒါလေးတွေကိုကျွန်တော်တို့တည်တည်ကြာကြာလေးစနေတကြနဲ့လူတယ်လူတာမှဒီရန်ကုန်စေးရုံကြီးမှာဟိုချောသွားလူတယ်ရန်ကုန်စေးရုံကြီးရဲ့ဒီပင်မဆောင်ပင်မဆောင်ရှိရလူတာ900ပေါ့နော်၄တက်စလုံးတော့ရသွားတယ်ဒီတက်စလုံးရသွားတယ်အဲ့ဒါရပြီးတော့ခွေးကေရဂီလာနာခွေးကြီးပြအဲ့လိုအောက်ပိုင်းတည်နေတာတို့ခြေထောက်တွေပြတ်နေတာလက်တွေပြတ်နေတာအဲ့ခွေးရရိုက်ခံတာအဲ့လိုမျိုးပေါ့နော်စုပ်ပြတ်နေတဲ့ခွေးလေးတွေကေရအဲ့ခွေးကေရမှာလူပြစ်တယ်ပြီးတော့ဒလာတစ်ဖက်ကဟိုမှာဒီမိဘမဲ့ကလေးတွေပေါ့နော်သူတို့ကနေစရာတော့မရှိဘူးရတဲထိုးပြီးနေနေအဲ့ဒါဥရောပဆိုတဲ့အဲလူဟာပေါ့နော်ကလေးတွေကိုပြုစုစောင့်ရှောက်တာတော်တော်လေးတော့ဆင်းရဲပလိဆင်းရဲဆိုတော့အဲ့ဒါလေးလူပြစ်တယ်အဲအတုံးကူပေါ့နော်တရရဲကျွန်တော်သွားပြီးလူပြစ်တယ်အဲအဲ့လိုအဲ့ဒါလေးတော့လုတ်ပြပါတယ်အဲ့တော့ကျတော့သူလုတ်ချင်တာကိုကိုကလိုက်လုတ်ပေးရတဲ့အတွက်တော့ဟိုဘယ်လိုပြောမလဲကိုလည်းကုသိုလ်ရတာပေါ့လေဟုတ်ပြီးတော့ကျွန်တော်တငယ်ချင်းတွေအကုန်လုံးလည်းပါပေးတယ်ဆိုတော့ပါဝင်တဲ့တငယ်ချင်းတွေလည်းကုသိုလ်ရတယ်အားလုံးလည်းမြင်သွားတယ်တွေ့သွားတယ်လူချင်းတဲ့စိတ်တွေလည်းပို့ပြီးဖြစ်သွားတယ်ပေါ့နော်အဲ့တော့ကောင်းပါတယ်ဒီလိုလည်း online မှာတော့တွေ့မှာပါဟိုလေထိုးကြတာလေယောက်ျားကောင်းဆိုရင်နေဝင်ကိုကြည့်ဆက်လို့လေလေအရန်အဲ့လိုအချစ်တက်ဆုံးအချစ်တက်ဆုံးယောက်ျားဆိုဘယ်လိုမျိုးလဲအဲ့လိုမျိုးဆိုကုနေဝင်ကိုပဲသူ့အမကြီးပြကြတယ်ဆိုတော့ဒါ Facebook ပေါ်ပါလားဟုတ်အဲ့တော့ကြတချို့ရောကျွန်တော်တို့လည်းအမြင်ကတ်တာပေါ့အဲ့ဒါဒါပေမဲ့လည်းဒါ true ဆိုတော့လည်းဒါ true ပဲပေါ့လေဟုတ်ဘာမှတော့မဖြစ်ပါဘူးကျွန်တော်ကတော့ဟိုကောင်းတာပြောရင်လည်းဟိုကျွန်တော်ပြောတာပေါ့မကောင်းတာပြောတော့လည်းမပြောဘူးပေါ့ဗျာသိရမှာဒီလိုပါပဲအဆင်ပြေပါတယ်ဘယ်လိုပဲဖြစ်ဖြစ်ဟုတ်ကဲ့ဟုတ်ကျွန်တော်မင်္ဂလာဆောင်တော့အားလုံးစီစဉ်ပြီးတော့မှပဲနောက်ဆုတ်လိုက်ရတာဆိုတော့လေဘယ်ပတ်တန်နိုင်ကျွန်တော်တို့လိုပဲအတွေ့အကြုံအများကြီးပဲနောက်ဆုတ်လိုက်ရတယ်ဆိုတော့ဟိုဒါကတော့မဖြစ်မနေလောက်ကိုလောက်ရမယ်ဟာဘောလေအဲ့တော့ကြာတော့ကျွန်တော်တို့ဒီကျွန်တော်ကတော့နောက်ကိုတော်တော်လေးဆုတ်လိုက်တယ်ဟိုအားလုံးအေးစေးငြိမ်းချမ်းဖြစ်တော့မှပဲမင်္ဂလာပွဲလုပ်တော့မယ်ပေါ့နော်ဟုတ်ဘာလို့ဆိုရင်တိုင်ပတ်နေမှာဆိုလို့ဟုတ်အဲ့ကြာတော့မှပဲဟိုဘလိုပုံစံလေးတွေပါလေးညာလေးပေါ့နော်ဟုတ်2021ရောက်ပါမှာအဲ့တော့ဒီကျွန်တော်တို့ဒီယောဂအခြေအနေပေါ်မူတည်တာပါလေဟုတ်အေးစစ်ဖြစ်သွားရင်တော့မြန်သွားမှာပေါ့အဲ့ကျွန်တော်မနစ်ကကျွန်တော်မင်္ဂလာဆောင်မယ်ဆိုတဲ့ရက်ကိုကျွန်တော်အဲ့ရက်ပဲကျွန်တော်ပြန်ရွှေ့မှာပါဟုတ်ကဲ့ဒီကဟိုအရင်ကဆိုရင်တော့ဘာလို့လုပ်တဲ့ရောက်သေးနေအခု2ရောက်ဖြစ်သွားရင်ဘယ်လိုတွေပို့ပြီးတော့တိုင်ပြရတာရှိတယ်လေပြီးတော့ဒီအချိန်မှာဆိုစီးပွားရေးခွင့်တယ်ပေါ့နော်2ရောက်တိုင်တိုင်းတူခိုင်းလိုက်ပြီးဆိုတော့ဒီလိုလေးတော့ဘယ်လိုလေးပလန်နေလဲဟုတ်ကျွန်တော်တို့ကဟိုအရင်ကတည်းကအလုပ်တွေကအတူတူလုပ်ဖြစ်တာများပါတယ်ကျွန်တော်တချင်းကိုယ့်အကူရေးတယ်သူကလည်းသူ့ရဲ့ဒီခကြီးသွားတဲ့ဒီစောင်းပါတွေကိုသူ့ဟာသူရေးတယ်ဒါပေမဲ့သူခကြီးသွားတဲ့နေရာမှာကျွန်တော်ကကောင်းမောင်းပြီးလိုက်ပို့ပေးတယ်ကျွန်တော်ကင်မရာရိုက်ပေးတယ်ပါအဲ့ဒါတွေကျွန်တော်အလုပ်ပေးတယ်ဒီတိုင်းပဲကျွန်တော်အလုပ်မှာဆိုလဲသူပံ့ပိုးတဲ့ဟာတွေပံ့ပိုးတယ်ပြီးရင်ကျွန်တော် OMG အင်ကြီးဆိုင်ရှိတယ်အဲ့ဒါဆိုကျွန်တော်တို့နှစ်ယောက်အတူတူလုပ်တယ်သူကတော့မှလှုပ်ဆောင်မှုပုံများသေးတယ်ပေါ့နော်ဒါဒီဝန်ထမ်းတွေတို့ပါတို့ညာတို့သူထိမ့်သိမ့်တဲ့အားတွေပါဆိုသူလုပ်တယ်ပါတော့ကျွန်တော်တို့အမြဲတမ်းအလုပ်ကတော့အရင်ကတည်းကအတူတူလုပ်နေကြဆိုတော့ကျွန်တော်တို့ကတော့ဟိုဟာဖြစ်နေပါပြီဟိုနေသားကြနေပြီပေါ့နော်အဲအခုအတူတူဖြစ်သွားတော့လည်းပိုကောင်းလာတာပေါ့ဟုတ်ဟိုပိုတိုင်ပြင်ဖြစ်တယ်နောက်ထပ်အလုပ်သစ်တွေအတွက်လည်းစဉ်းစားဖြစ်တယ်ဟုတ်သူကြုံထမ်းတဲ့ယောက်ျားဆိုတော့အနောက်မှာအဲ့လို scoring ပေးတဲ့အမှုကြီးဆိုတာအမြဲတမ်းရှိတယ်ပါဆိုတော့ကိုနေဝင်းစုံရောဒီကလတ်တစ်ချောက်လုံးပါပေါ့နော်ဒါမချောချောင်ပြောင်းလဲသွားတာ၄ဆိုရင်အများကြီးပါပါရရှိမလဲပေါ့နော်ဒါလေးကိုရှိရပေါ့ရှိရကျွန်တော်အများကြီးပဲကျွန်တော်ပုံစံအရင်တည်းကိုကျွန်တော်မတူတော့ဘူးကျွန်တော်နည်းနည်းလေးအေဂျင့်ဝါအေဂျင့်ဝါအရင်တော့ကျတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့ကနည်းနည်းလေးကိုယ့်ကိုပြောတာပေါ့လေဟိုပြောကျွန်တော်တငယ်ချင်းတွေနည်းနည်းလေးတော့စိုးတယ်နည်းနည်းစိုးတယ်နည်းစိုးတယ်တောက်စားတွေများတယ်အရင်တော့ဆိုရံပွဲတွေလည်းရှိရဲ့အဓိကပေါ့နော်အဲ့လိုမျိုးတွေရှိအဲ့ထဲကနေမှတဖြည်းဖြည်းနဲ့ချောနဲ့ပတ်သက်တာနှစ်တွေကြာတာရယ်တဖြည်းဖြည်းနဲ့အဲ့တော့သူ့ကိုကျွန်တော်အားနာလာတယ်တဲ့မှာအဲ့လိုမျိုးကိုလှုပ်တာတွေကနည်းနည်းလေးအဲ့လိုမျိုးပေါ့လေခါကြောက်လည်းနည်းနည်းအဲ့လိုကိုယ့်အကိုတိတ်အဆင်မပြေတော့တိတ်အဆင်မပြေတော့ကြောက်တချို့ကလေရှော့ရင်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 နဲ့ရှော့တက်သွားတယ်အဲ့လိုမျိုးဆိုတော့ခုနောက်အခုဆိုရင်ကျွန်တော်ဒီအရက်တွေစစ်လိုက်တွေဟိုတခြားဟာတွေအကုန်လုံးကျွန်တော်ဘာမှမရှိတော့
ဒါမှအားလုံး AC ဖြစ်သွားရလေးနှစ်လောက်ဖြစ်သွားပြီအခုဆိုရင်ကျွန်တော်လုံးဝဘာမှမလုပ်တော့ဘူးအဲ့လိုမျိုးပေါ့နော်ကျွန်တော်အလုပ်လုပ်တယ်ကျွန်တော်မိသားစုနဲ့ပဲနေတယ်ကျွန်တော်တချင်းနေလုပ်တယ်ကျွန်တော်အလုပ်နဲ့ကျွန်တော်မိသားစုနဲ့ကျွန်တော်တငယ်ချင်းနေနဲ့ဒါပဲရှိတယ် AC ဖြစ်သွားပြီဆိုတော့ကျွန်တော်ဒါတွေအကုန်လုံးကတော့ဟိုချောနားမှာရှိလို့လည်းပါတယ်100% ပဲဟုတ်ကဲ့ပြောခုကောင်မလေးကိုလည်းချစ်တဲ့စိတ်ကြောင့်ဟုတ်အဲ့လိုပေါ့လေဟိုချစ်တယ်ကြီးကိုတော့ကျွန်တော်ခဏခဏတော့မပြောချင်တော့အဓိကကတော့အားနာလာတာပေါ့နော်ဟိုကိုကဥပမာဆိုပြကျွန်တော်အခုဒီမှာရန်ဖြစ်မယ်ဘာညာဆိုရင်လည်းရှိရတယ်ဒါပေမဲ့ကျွန်တော် movie တောင်းချမ်းမယ်အခုကကျွန်တော်ဘာမဆိုပြအများကြီးပဲရှိရကျွန်တော်တို့ဒီမှာအခုဆိုကျွန်တော်အဲ့လိုမျိုးကျွန်တော်ပြန်ကြည့်ပြန်ကြည့်တတ်လာတယ်ဟုတ်အဲ့ဒီတည်းလည်းကျွန်တော်အေးစေးဖြစ်လာဟုတ်အခုဒါမဲ့လေကျွန်တော်တငယ်ချင်းနေအခုအားလုံး AC တော့ဖြစ်နေပါပြီဘာမှမရှိတော့ဟုတ်ကဲ့အဲဒါကတော့ကျွန်တော်တို့ဒီကိုဗစ်ကာလမှာအားလုံး9လလောက်ရှိတာပထမဦးဆုံးစာနယ်ဇင်းရှင်းလင်းပွဲလို့ပြောလို့ရတယ်ကျွန်တော်နဲ့ပြန်တွေ့တာဆိုတော့ဟိုအားလုံးလည်းပြည်သက်ကြီးအားလုံးလည်းကျမရေကိုယူဆိုင်ကြပါဟိုအများဆုံးကျွန်တော်ပွဲတွေခွေတွေရှိုးပွဲတွေရုပ်ရှင်ရုံးတွေလုပ်ငန်းတွေအားလုံးလက်ပတ်နိုင်အောင်ကျွန်တော်တို့အားလုံး AC စီဟိုကူးဆိုင်ဒီဆိုင်နဲ့နေမှအဆင်ပြေပါပါအားလုံးလည်းကျမရုပ်ကူးဆိုင်ရပါကျွန်တော်တို့လည်းအလုပ်တွေအများကြီးကြိုးစားပါဦးမယ်အဲပေါ်လာတဲ့အလုပ်တွေနဲ့အနုပညာအလုပ်တွေကိုလည်းအားလုံးဟိုဘယ်လိုပြောမလဲအားပေးကြပါဦးလို့ပြောချင်ပါတယ်ခင်ဗျအားလုံးထူးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျဟုတ်